င်္ဂလာပါဗျာတီဗီရန်ကုန်တိုင်းရဲ့ပြည်ရင်းသတင်းတဲ့ဘက်ကိုတင်ဆက်ပေးပါမယ်။ထောင့်သုံးနေချခံထားရသောတောင်ဆန်းစုကြီးတက်တော်ဆောင်းခြေထိတ်ပုံမ99ကာကြီးအမှုတွဲကြာသာပရိနေတွင်အပိသက်ရှောင်းလဲချက်ပေးပြီဆိုတဲ့သတင်းမှဖြစ်ပါရသည်။ထောင့်သုံးနေချခံထားရတဲ့တောင်ဆန်းစုကြီးတက်တော်ဆောင်းခြေထိတ်ရင်ဆိုင်နေရတဲ့ပုံမ99ကာကြီးအမှုတွဲလာမယ့်ဇန်နဝါရီလ6ရက်နေ့ကြာသာပရိနေမှာအပိသက်ရှောင်းလဲချက်ပေးရမှာပါ။ ခုဆိုရင်ခြေထောက်ကိုရေစိကံထိမ့်တဲ့ရင်ဥပရေနဲ့ထောင်300ခတ်ခံရပြီးနေပြီးတော့အထုတ်ထောင်ကနေရမဲသိန်းအချင်းထောင်ကိုကြောင်းရွှေထားတယ်လို့တရားရုံးနဲ့နှိစက်သူတွေကပြောပါ ware ပြီးကြတဲ့ဒီဇင်မာလာ3000ဒီကထောင်300လို့အမေချမှတ်ခဲ့တာဖြစ်ပြီးရှားစက်တကြီးပုံပါငါးငါကကြေးအမှုကိုဆက်လက်ဆစ်ဆင်းနေတယ်လို့တမားရဲ့ရှိနေကပြောပါ ware ဇာတာပရိမေယရေကြားခုညွန်ကနေထောင်300ချလိုက်တယ်ရမဲသိန်းထောင်ကိုပို့လိုက်ပြီး အော်နေပြည်တော်မှဆင်းတဲ့အမှုကတော့ဆွဲပြាច់လျှောက်လိုက်တဲ့အပြင်ပဲရှိသေးတယ်။ကြားသာပရိနေကိုချိန်ရတယ်။ပြီးကြတယ်2020ခုနှစ်စွန်လာကအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီရဲ့ဘီနေမျိုးနယ်လွတ်တော်မှာဒေါ်သီရီရတနာက တောရဲစကန်ချနေတာတွေလက်လက်ဂိုင်းဆောင်တဲ့မှတ်တမ်းတပုံတွေနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့သတင်းထုတ်ပြန်ချက်တွေကိုဖိပို့တာပြည်ပသတင်းဌာနတွေရဲ့သတင်းရုပ်သံဖိုင်တွေအပြန်အလှန်ပေးတာတွေလောက်ခဲ့တာတွေရှိတယ်ဆိုပြီးခြေထိတ်ကိုအမှုဖွင့်ရတယ်လို့ရဲတပ်ဖွဲ့ကပြီးခဲ့တဲ့စက်တင်ဘာလမှာထုတ်ပြန်ခဲ့တာပါ ဒါကြောင့်ခြေထက်ကိုပြီးခဲ့တဲ့စက်တင်ဘာလ27ရက်နေ့ကစစ်စဲဖို့ရှိတယ်လို့ခေါ်သွားခဲ့ပြီးစက်တင်ဘာလ23ရက်နေ့မှာတော့အတန်းဖတ်ဖို့တိုက်ဖြည့်ဌာနရဲ့ဒူရဲမူစွန်ဝင်းထွန်းကတရားလိုအနေနဲ့စ부တီမြို့နယ်အမှတ်1ရဲစခန်းမှာရှားဆက်တကြီးဥပဒေပုံမှား995ကကြင်းနဲ့အမှုဖွင့်ခဲ့တာဖြစ်တယ်လို့သိရှိရပါတယ်ခင်ဗျာ